မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်။ဒီကနေ့ PVTV ရဲ့သတင်းအစီအစဉ်ကိုစတင်ကြေညာတော့မှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။အခုပထမဆုံးအနေနဲ့ CDM လုပ်မဲ့စစ်သားနဲ့ရဲတွေအတွက်ကျိုးစိုးလက်ခံရေးနဲ့တပ်တွေပေါင်းစည်းရေးအတွက်အထူးကော်မတီတရက်ကို NUG ဖွဲ့စည်းဆောင်ရွက်မဲ့သတင်းကိုတင်ဆက်ပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့CDM ပြုလုပ်မဲ့စစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေအတွက်ကြိုးစိုးလက်ခံရေးနဲ့တပ်တွေပေါင်းစည်းရေးအတွက်ပြည်ထောင်စုဝန်ကြီးချုပ်ဦးဆောင်တဲ့အထူးကော်မတီတရက်ကိုဖွဲ့စည်းသွားမှာဖြစ်တယ်လို့ဒီကနေ့ရက်စွဲနဲ့သတင်းထုတ်ပြန်လိုက်ပါတယ်။သတင်းထုတ်ပြန်ချက်မှာတော့ပြည်သူ့တပ်မတော်သားများပြည်သူ့ရဲတပ်ဖွဲ့ဝင်များနဲ့ဆက်လျင်းတဲ့မူဝါဒထုတ်ပြန်ကြေညာခြင်းလို့ဖော်ပြထားတာပါ။တပ်မတော်သားတွေနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေအနေနဲ့ပါအကြမ်းဖက်စစ်ကောင်စီရဲ့ကပိုက်ဆောင်လက်ကင်တို့အဖြစ်နဲ့ရက်တီမဲ့အစားပြည်သူရင်ဝင်ကိုခိုလုံတဲ့အနေနဲ့ NUG အစိုးရရဲ့ဥဆောင်မှုကိုခံယူရေးကိုပိုင်အသိဉာဏ်နဲ့ဆုံးဖြတ်ကြဖို့လိုတယ်လို့ဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့လက်ကင်တို့အဖြစ်ရက်တီနေခြင်းကပြည်သူကိုပုံကန်တာဖြစ်တဲ့အတွက်ကြောင့်ပြည်သူရဲ့ဒဏ်ခတ်အေးအေးယူမှုကိုမလွဲမသွေခံရမှာဖြစ်တယ်လို့ဆိုပါတယ်။ဒါ့အပြင် NUG အစိုးရကပြည်သူရင်ဝင်ကိုခိုလုံလာမဲ့တပ်မတော်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေကိုလေးစားအသိအမှတ်ပြုပြီးတော့လိုအပ်တဲ့တာဝန်ယူမှုနဲ့စောင့်ရှောက်မှုတွေကိုဖြည့်ဆည်းပေးနိုင်ရေးမူဝါဒတွေချမှတ်ထားပါသေးတယ်။အဲ့ဒါတွေကတော့ကာကြီးတရားမဝင်အာဏာသိမ်းအကြမ်းဖက်စစ်ကောင်စီနဲ့လမ်းခွဲလျက်ပြည်သူရင်ဝင်ခိုလုံရန်ဝန်ခံကတိပြုသောတပ်မတော်သားများနှင့်ရဲတပ်ဖွဲ့ဝင်များအားပြည်သူသားကောင်းများအဖြစ်အသိအမှတ်ပြုမည်။ခါခွေ၎င်းတပ်မတော်သားများနှင့်ရဲတပ်ဖွဲ့ဝင်များ၏လုံသက်ယာဒူးနှင့်ပင်စင်တို့အားအမျိုးသားညီညွတ်ရေးအစိုးရကဆက်လက်တာဝန်ယူမည်။ကငယ်၎င်းတို့လက်တလောလိုအပ်သောအသက်လုံခြုံမှုမိသားစုလုံခြုံမှုနှင့်ဘဝရည်တည်မှုတို့ကိုအာမခံနိုင်သောကုညီဆောင်ရှောက်မိအစီအမံများချမှတ်ဆောင်ရွက်သွားမည်။ကာကြီးပြည်သူရင်ခွင်ခိုလုံမိတပ်ရင်းတပ်ဖွဲ့များတပ်ဖွဲ့ဝင်များအားတိုက်ခိုက်ခြင်းဒဏ်ခတ်အရေးယူခြင်းမပြုလုပ်ရန်ပြည်သူကာကွယ်ရေးတပ်မတော်ကို၎င်းမဟာမိတ်များကို၎င်းပြည်သူများကို၎င်းအတိပေးညှိနှိုင်းအကြောင်းကြားမည်။ငါအဆိုပါတပ်ရင်းတပ်ဖွဲ့များတပ်မတော်သားများရဲတပ်ဖွဲ့ဝင်များသည်အစ်စ်ပြန်လည်ဖွဲ့စည်းမိဖက်ဒရယ်ပြည်ထောင်စုတပ်မတော်နှင့်ရဲတပ်ဖွဲ့တွင်အရေးကြီးသောအခန်းကဏ္ဍမှဆက်လက်ပါဝင်ပူးပေါင်းနိုင်ရန်အစီအစဉ်များချမှတ်ထားရှိမည်လို့ဖော်ပြထားပါဗျ။ယာယီသမရဒူဝါလရှိလာအမိန့်နဲ့ထုတ်ပြန်ထားတဲ့အဆိုပါထုတ်ပြန်ချက်အရတော့ပြည်ထောင်စုဝန်ကြီးချုပ်ကဦးဆောင်ပြီးအထူးကော်မတီတရက်ဖွဲ့စည်းက CDM ဝင်မဲ့တပ်မတော်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေကိုအထက်ပါမူဝါဒတွေနဲ့အညီလှုပ်ဆောင်ပေးဖို့စီစဉ်နေတာဖြစ်ကြောင်းသိရပါဗျ။ကရင်အမျိုးသားအစည်းအရုံး KNU တက်မဟာ9နယ်မြေမှာတိုက်ပွဲတွေဆက်ဖြစ်လို့နှစ်ရက်အတွင်းမှာအကြမ်းဖက်စစ်အုပ်စုဘက်က12ဦးသေဆုံးပြီး19ဦးဒဏ်ရာရတယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU တက်မဟာ9နယ်မြေမှာတိုက်ပွဲတွေဆက်ဖြစ်လို့နှစ်ရက်အတွင်းမှာအကြမ်းဖက်စစ်အုပ်စုဘက်က12ဦးသေဆုံးပြီး19ဦးဒဏ်ရာရတယ်လို့တက်မဟာ9ကဒီကနေ့သတင်းထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်စစ်အုပ်စုတပ်တွေနဲ့သူ့ရဲ့လက်အောက်ခံနေကြားဆောင်တပ်ဖွဲ့ BGF တို့ကစစ်အင်အားတွေဖြည့်တင်းတာစီလှူရှားလာတာတွေကြောင့်တက်မဟာ9နေမြေဖာပွန်ခရိုင်မှာတိုက်ပွဲတွေနေ့စဉ်လိုလိုဖြစ်ပွားနေတာပါ။ဩဂုတ်22ရက်နဲ့22ရက်မှာတိုက်ပွဲ9ကြိမ်ဖြစ်ပွားခဲ့တာမှာစစ်ကောင်စီဘက်ကတေဆုံးထိခိုက်မှုတွေများပြီးတက်မဟာ9ဘက်ကအကြအဆုံးမရှိဘူးလို့ဆိုပါရယ်။စစ်ကောင်စီရဲ့စကစ8လက်အောက်ခံခမရ439နဲ့438တက်တွေ BGF တက်တွေဟာကမာမောင်းဖာပွန်ကားလမ်းလုံခြုံရေးကိုအကြောင်းပြပြီးလမ်းကင်းဆောင်ဆိုင်နေစဉ်မှာဖာပွန်ခရိုင်တွေကကြေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာရှိခဲ့တယ်လို့လည်းတက်မဟာ9ကထုတ်ပြန်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးကတည်းကလစဉ်တိုက်ပွဲတွေယာနဲ့ချီဖြစ်ခဲ့တဲ့ KNU တက်မဟာ9နယ်မြေမှာအခုလအတွင်းမှာတိုက်ပွဲနဲ့ပစ်ခတ်မှုအနည်းဆုံးအကြိမ်60ကျော်ရှိပြီးတော့စစ်ကောင်စီတပ်က60ဦးကျော်တေဆုံးခဲ့ပြီဖြစ်တယ်လို့ KNU ဘက်ကသတင်းထုတ်ပြန်ချက်တွေအရသိရပါတယ်။စစ်ကောင်စီဘက်ကတော့ကရင်ဒေသတိုက်ပွဲဖြစ်စဉ်တွေကိုသတင်းအမှောင်ချထားပါတယ်။စစ်ကောင်စီတပ်တွေဟာ KNU တပ်မဟာ9ခုရှိတဲ့အနက်တပ်မဟာ1တပ်မဟာ2တပ်မဟာ3တပ်မဟာ5နဲ့တပ်မဟာ6နယ်မြေတွေမှာဝင်ရောက်စစ်ရေးလှုပ်ရှားနေတာကြောင့်တိုက်ပွဲဖြစ်ပွားမှုတွေရှိနေပါတယ်။ KNU ဟာစစ်တပ်အာဏာသိမ်းမှုကိုစန့်ကျင်ကန့်ကွက်ထားပြီးစစ်အာဏာရှင်စန့်ကျင်တိုက်ဖျက်ရေးဆောင်ရွက်နေတဲ့ပြည်သူတွေကိုအကူအညီနဲ့အကာအကွယ်တွေပေးနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဖြစ်ပါတယ်။ခုနောက်ဆုံးအနေနဲ့မူဆယ်မြို့နယ်ပန်ဆိုင်ဒေသမှာကိုကန်တက်နဲ့အကြမ်းဖက်စစ်ကောင်စီတပ်တိုက်ပွဲတွေဆက်ဖြစ်နေတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မူဆယ်မြို့နယ်ပန်ဆိုင်ဒေသမှာတိုက်ပွဲအဆက်မပြတ်ဖြစ်ပွားလျက်ရှိတယ်လို့ကိုကန်လက်နက်ကိုင်အဖွဲ့ MNDAA ကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။
Sikongsi Tetuga in our alone in Susie Lo Shala Rajao, Pan Saima, Tiberi, Zetai Pinidalu, Gugan and Puye, Topian Jama, Popia Tawale, Ogo Nasega, Gugan and Puye, Tamaha Nga, Laokan, Tane, Sikongsi do, Meetan, Tongjama, Tibuanajin, Picare, Lu Suvare, Edinne Mole by Male, Pan Sain Yeskama, Pian Lan, Picamuri, Picello, Sikongsi Tepaga, Nau, Danya, Abientan, Yashigere, Lu Topian Tawale. Ogo Nasata Yamale, Midan Tangjoma, Taibwe Sapida, Abawin, Taibwe Tongjin, Picare, Lu Suvare, Eddie Taibwema Tigai Jason, Chinuri Guro, Popia Tara, Madria Babu. Gugan Pone, Sikonsi Deha, Zolai Lale Loga Sabi, Monko Didama, Taibwe Zetai Pibwagebi, Ogo Lamado, Bansai Didama, Taibwe Sapinirava, Nimatio Nezet the Shoga, Didagan, Tongaya Lau, Sibi Tinshaw Niare Lu, Shamyo Didagan, the Uga, Diobarekamia. Get on, move, I'll be on me. Get on, move, I'll be on me.